阿龙嘞，不让你家的车，修修推推的洗你家的车，进出门哪里骗你家的车？我路边在哪里哦？标兵在哪里？在那里？阿龙哩，陈阿龙哩，那标进来哦喏。MBD 呀，蓝牙嘞，压的那么压的那么低，再来哪里呢？咱们都单兵啊，听你的别在哪里？咱们南安有这个李连生文啥的。这里的新闻啥的喽？那应该一点五，这家问老婆来把他妈，这到底五，谁把了喏？历来的，那应该一六个不露钱喽，那应该一六个不露钱喽，把他妈弄个眼就圆了，拍部杂部拿部，过过来呢，现在是一看的嘛，问把五的卡加了，那应该有，过单比刚才有，那应该一数了的。那应该高啥油？那应该高啥油？钱我得交的。哪个啊？咱老王硬理的啊，开五千的得行的。咱老王硬理的，开五千的得行的。八百六六，我开五千我们送六，开五千太多了。不六九了九了，八的一撇了撇了。咱老开五千我，咱老不他妈送六又冲怎么行？硬理的够钱的，咱那天差了，爱了努力了。哪个啊？咱们八大一里，南安一里里来的看嘛。咱们八队来说，咱们也不嘛，过开开的队中的面一片来的看明嘛。咱们八大一里里来的看嘛。姐姐姐姐的表达没过，没说配合我。老诺也不话的，姐姐看嘛，都打的先后边打的，都看我这不嘛办得行。啊，这边呢中了那边皮皮，不话我呢中了那边皮，不落下面呢中了中了，都话都看我这不嘛办，这才慢慢下定。咱那边不慢慢下定。不都得旁边呢？别忘了，不露皮眼牛的了。我不骂我呀，啊，来工作，你再从我不骂的苦，就那别没说。我当年也没来成嘛，把的米塞把的把的，看那里白白他嘞，好了，把他一修装的，看那里白白他嘞。老那个露的腰呢，那面积嘞，都要开工钱不嘛？不露一点来说了，面要几开呢？哎，说都啊，都要苹果是一个啊，你爱理的啊，他那不敢送给姐姐，香港的。都要这里叫你都看啥的，各种别敢送钱了。老宋不老的别来了，单独别啥的呀？第三票到有，现在面的弄他了，都三票到有了，都看那出来的。啊，单独别啥的也没见到皮牙关闭的，都被不然你个皮牙关闭的。你不然老罗了，俺说单一别着麻烦，你罗高苗新的，知道没啦？哎着，你罗高苗的，俺说不然单一欧洲的，俺说单无锡的三票到有都来嘛着，你不然没欧洲的都被外面皮牙闭的 ，OK， 别的哪不行。没弄着第三票着，业绩的说没弄三票，俺第三票出大病 ，OK， 出大病。都也路难没路着，也没到。阿拉刚上门，过南某过小内的要价得要，本来的苦短内的要价得要也，谁点没？正如路近的谁点没有？阿拉没。他没啥物得现在路里有，正如啊。没留没留啥，俺老公你啊，没有把你那人家，你别过，一路说，哎，路高明啊，刚上来没撇台步，俺老公啊，当里那里出来的呢，五等生路都没有包边，当地都高门天路，你送西门给你，今天那西门西门给你，跑来比我比，比了嘛，晚了熬了熬，路都没见一把的说，俺老公上跑，走路了，留没留啥的，哎，路谁点没有留？看不着，看不着，雷啥钱？雷啥钱？白沙乌台啊，你不露你送你送，就业有啊啦呀，就业来看他的模样了，哎，路高没有，刚上没好。老干你比较皮啊，你年年背来一点的，我也打来信用，什么单位标准，哎，刚刚上没好。不露皮啊，没有拉你拉你，不露不来下个月拉你来，但别那边讲话讲话，啊，那西人欧啥，啊啦，为当年没路，那时候没西人，我路啊没说那嘛，我看我家个路都没有。阿拉刚上门，阿拉都刚上的，说的啥奥迪啊，白啥奥迪啊，出来把的标标，就这都刚上门。俺家么叫个密码币，那俺一老家的窟窿，叫个他刚你路标了，那个还标你了么？叫个开业是专家，工地了密码标了，都罗嘞，现在也压在进来，都罗把看有钱嘛么修，把看有钱嘛么修。
အဲ့တော့ကြီးကြီးကျယ်ကျယ်တွေပြောလိုက်မယ်ကွန်မြူနစ်ကဘယ်လိုလစ်ဘရယ်ဝါဒဘယ်သူဘယ်ညာတာဟာမတရားမှုတာဟာဘာဖြစ်တယ်ညာဖြစ်တယ်အဲကြီးကြီးကျယ်ကျယ်တွေပြောလိုက်တယ်မင်းမမင်းလစ်ဘရယ်ဝါဒမကလို့ဒီမိုကရစ်ဆိုရှယ်လေးဖြစ်ဖြစ်ဒီမိုဆိုရှယ်ပဲဖြစ်ဖြစ်ကြိုက်တဲ့ဝါဒတက်အဲ့ဒါတွေအားလုံးဒီအဲ့ဒါတွေအားလုံးဒီခေါင်းမရင်းကျင့်ဖို့အတွက်ထွင်ထားတဲ့စာတွေသာရှိတယ်ဘယ်နိုင်ငံမဆိုအားလုံးဥတည်ထားတဲ့အရာဒီအမျိုးသားအကျိုးစီးပွားပဲအာတယောက်ကြီးကကွန်မြူနစ်ကွန်မြူနစ်ဘလို့ပဲပြောပြောကွန်မြူနစ်ဝါဒစစ်စစ်တီးလည်းမဟုတ်ဘူးသူတို့အမျိုးသားအကျိုးစီးပွားသူတို့လုပ်တာသူတို့အမျိုးသားအကျိုးစီးပွားသူတို့လုပ်တာဘယ်နိုင်ငံမဲကြည့်လိုက်အမေရိကန်လည်းသူတို့အမျိုးသားအကျိုးစီးပွားပဲအဲ့တော့မြန်မာပြည်ကစောက်ယူနေတာလစ်ဘရယ်ဝါဒကွာကွန်မြူနစ်ဝါဒဒါမတရားဘူးလို့ဒါတရားတယ်လို့အခုမှမဟုတ်ဘူးမြန်မာစောက်ယူထားတာဟိုအောင်ဆန်းတို့ခေတ်ကစောက်ယူထားအောင်ဆန်းလို့ပြောမရိုင်းတယ်လို့ခင်ဗျားတို့ထင်ကြအောင်မယ်ဟာလို့လွတ်လပ်ဤတမိုင်းကြောင့်လေးလာကြည့်လိုက်ဟိုးနိုင်ငံတော်ကတရားဝင်ထုတ်တာဒီရောတရားမဝင်ထုတ်တဲ့စာဒီရောအဲ့ဒါဒီအကုန်လုံးလိုက်လေးလာကြည့်လိုက်လွတ်လပ်ရေးတော့မရသေးဘူးအောင်ဆန်းအတလီစာချုပ်ချုပ်ဆောင်မှုရှိသေးတယ်နိုင်ငံကွန်မြူနစ်ပါတီကိုစားထောင်ခဲ့တာကမြန်မာပြည်ကွန်မြူနစ်ပါတီကိုစားထောင်ခဲ့တာကတခင်အောင်ဆန်းဟာလားတခင်ဆိုးတို့တခင်ဘာဟင်းတို့အခုခင်ဗျားတို့ပြောနေတဲ့ကိုရှယ်လေးကိုရှယ်လေးရဲ့အဖေကိုရှယ်တို့အဲ့ဒီလူတွေကကွန်မြူနစ်စစ်စစ်ကြီးတိလားခင်ဗျားတို့ဗိုလ်ချုပ်ကကွန်မြူနစ်စစ်စစ်ကြီးနော်သူတို့ထောင်ခဲ့တဲ့အသင်းလွတ်လပ်ရေးအတွက်ရကန်ကြီးလဲကြလဲကြအောင်အကွက်ကွက်ပြပြဖြစ်သွားအောင်အကြောင်းကျုပ်ကပြောတာသံောင်းစားတွေကအာနာလူဖို့လောက်ပဲတည်တယ်တိုင်းပြည်အတွက်စေတနာရှိကြတာမဟုတ်ခင်ဗျားတို့ကျုပ်တို့ငငယ်လေးတွေကတင်ခဲ့ဘူးတယ်ပထမမြန်မာစစ်ဒုတိယမြန်မာစစ်တမိုင်းနေမှာတင်ခဲ့ဘူးတယ်ဗျာပထမမြန်မာစစ်မှာစစ်ရှုံးနေရန်တဘိုးစာချုပ်ရအောက်မြန်မာပြည်ကိုအင်္ဂလိပ်လက်ထဲကိုထည့်ပေးလိုက်ရတယ်။အောက်မြန်မာပြည်ဘယ်နေရာတွေလေးလဲမရခိုင်တို့တနင်္သာရီတို့ဟာလားအာတမဏိပူရာအကုန်ပါတယ်ဗျာ။ကချာပူရီတို့ဘာတို့အဲ့ဒီဒေသတွေကိုဝင်မဆွတ်ဖက်ပါဘူးဆိုလက်မှတ်ထိုးခဲ့ရတယ်။အဲ့ဒီနေရာအခုမီဇိုရန်ပြည်နယ်ပေါ့ဗျာပြောရမယ်ဆိုအိန္ဒိယမှာအိန္ဒိယတွေဟိုလွတ်လပ်ရေးသွားပြီးခဲ့တယ်။ကျုပ်တို့မြန်မာပိုင်ပေးခြင်းပေးကျုပ်တို့ပြန်ပေးရမှာကပ်ပလီကျွန်းစုအခုအဒမန်ပင်လယ်ပေါ့ဗျာအဒမန်ကျွန်းစုကြီးကျုပ်တို့အပိုင်ကြီးကျုပ်တို့ပြန်ပေးရမှာဟိုကောင်မီးမွေးပြီးအိန္ဒိယကိုပေးထားခဲ့တယ်ခမရတို့တော်လှန်ရေးကိုအလွန်မတန်တိုင်းပြည်ချစ်ပါတယ်ဆိုတဲ့လူကြီးတွေကအဲ့ဒါကိုပြန်မတောင်းမဲနဲ့ဒီတိုင်းပဲယူလာခဲ့ကြတာဟုတ်လားအဲ့တော့တိုင်းပြည်ကိုမချစ်တတ်တဲ့လူတွေအတွက်ကျုပ်ကအထင်ကြီးလေးစားစရာဘာမှမရှိဘူးကျုပ်ကကျုပ်တိုင်းပြည်ပဲကျုပ်ချစ်တာကျုပ်တို့ပြောပြီးသွားရင်ကျုပ်တို့ကဒီသူတွေအဲ့တော့လွတ်လပ်ရေးကြီးကိုငကုန်ရက်စီစိုးကလက်ထက်ထဲကတမ်းမတော်သားအမိတမ်းတော်ဆိုကျုပ်ကငါးနဲ့ကိုင်တုံးပြေတာဒီတိုင်းပြီးကိုတမ်းမတော်ကဘလို့ကတည်းနဲ့စောက်ကြီးစောက်ကြဲလာမှပြောနေလဲနေလေအောင်မြင်းဆောင်မကြတိုက်ခဲတဲ့တိုက်ပွဲကြီးဖုန်ကြီးကလူထွက်လေသမားကပေါက်တူးရုပ်ပြစ်ချပြီးမှတိုက်လာတဲ့တိုက်ပွဲကြီးစစ်တပ်တိုက်တယ်ဆိုတဲ့စကားလာပြောနေကျုပ်ကလက်ကိုမခံတာဒီဂျပန်တော်လှန်ရေးတစ်ခုလုံးဘသူတွေလုပ်ခဲ့တာလဲအင်းစိန်အစိုးရရန်ကုန်အစိုးရလို့ဖြစ်နေတဲ့အချိန်မှာဘာကြောင့်နေဝင်ရအလံဖြူတွေကိုလှမ်းပြီးတော့အုံကြီးတောင်းတယ်ငါတို့လွတ်လပ်ရေးကိုအတူတက်ရအောင်ငါတို့လွတ်လပ်ရေးဆုံးရှုံးတော့မယ်ပြီးတော့မှငါတို့ရဲ့နိုင်ငံကြီးအမြင်မတူတာကိုပြန်ပြီးတော့ညှိနှိုင်းကြမယ်ဆိုတဲ့ဇာတ်ကားမျိုးဘာကြောင့်နေဝင်ရပြောပြီးတော့ရန်ကုန်အင်းစိန်ကိုဟိုဘက်ကခရမ်းသုံးဝမှာရှိတဲ့ကွန်မြူနစ်တွေကဆင်းလာပြီးလာဆင်းတိုက်တာဘာစစ်တပ်တခုလည်းတိုက်တယ်လီလီလာလာစောက်ကြီးစောက်ကြဲတွေပြောကျုပ်ကလည်းအဲ့လိုမျိုးကိုယွန်းလာတမိုင်းကိုတမိုင်းတိုင်းပြောလက်ရှိရှိနေတာကိုရှိနေတဲ့အတိုင်းပြောကျုပ်တို့လက်ခံတယ်အားကြောင့်လို့ခမရတို့ကခေါင်းမတိုင်းကျင်းတဲ့လောက်ပဲခမရတို့ခေါင်းထဲမှာတိတာအားကြောင့်လို့ကျုံတဲ့ဘောမတွေနဲ့စောက်ချိုးမပြေတာအာစောက်လွတ်လပ်ရေးရပြီးတာနော်ရှမ်းပြည်နယ်ရှမ်းမြောက်ကိုလုံးဝမထိနိုင်ဘူးရှမ်းမြောက်ကိုလုံးဝမထိနိုင်ဘူးအရှိချမ်းမှာရှမ်းမြောက်အရှိချမ်းလုံးဝမထိနိုင်ဘူးတန်လွင်အရှိချမ်းလုံးဝမထိနိုင်ဘူးတဖြည်းဖြည်းနဲ့တိုက်ယူရတာအဲ့ဒါတမ်မတော်ကတိုက်တယ်โอเคလက်ခံတယ်ဒါပေမဲ့တိုင်းရင်းသားပြည်သူပြီးပါတယ်ဟုတ်လားကိုတမိုင်းကိုအရင်လေးလာခင်ဗျားတို့စာတင်လိုက်တဲ့အချိန်မှာလဲចောင်းစာတင်လိုက်တဲ့အချိန်မှာလဲအဲ့တမိုင်းနေပါမလားဟုတ်ចောင်းသားចောင်းသားနေလူမျိုးကြီးဘာသာကြီးနိုင်ငံကြီးဘာတစ်ခုမှထဲထဲဝင်ဝင်မသိရဘူးဘာတစ်ခုမှထဲထဲဝင်ဝင်မသိရဘူးပြဿနာဘာတစ်ခုမှထဲထဲဝင်ဝင်မသိရဘဲနဲ့ခေါင်းမရင်းကျင်းတဲ့လောက်ပဲကျုပ်တို့နားထဲမှာရှိတယ်အဲ့တော့မြန်မာပြည်ရဲ့စာရေးဆရာဆိုတဲ့လူတန်းစား
60ရာခိုင်နှုန်းတော့ကလည်းကွန်မြူနတီတွေစာဖက်ပါစာဖက်ပါဆိုတော့ဒီလူတွေစာပဲဖက်ရတာခင်ဗျားတို့ဒီမင်းစာမဖက်နိုင်ဘူးအဲ့တော့ဘာသာရေးဆရာတွေရေးလိုက်တဲ့စာကိုဖက်ပါဖက်ပါဆိုတော့လေဒါနနဲ့တီလာတော့နဲ့အကုန်လုံးကလဲဘာမှမျက်စောဘုရားဟောထားတဲ့ဖလော်ရီနဲ့ပတ်သက်တဲ့သီအိုရီအတွေးခေါ်ရင်ဘာတစ်ခုမှပါမလားအပြတ်နာအဲ့တော့ကျုပ်တို့လူမျိုးကဉာဏ်ကြီးမပွင့်တော့ဉာဏ်ကြီးမပွင့်တော့မြတ်စွာဘုရားရဲ့အမှန်တရားလို့ပြောတဲ့အချိန်မှာအမှန်တရားကအမှန်တရားပဲတိတိဆိုင်ဆိုင်သိရမှာအမှန်တရားပဲအဲ့လိုအမှန်တရားကိုကျုပ်တို့ကမသိတဲ့အတွက်ဘယ်အရာဦးမှကျုပ်တို့ကမှန်မှန်ကန်ကန်တွေးခေါ်အသိဉာဏ်နိုင်တဲ့စိတ်သက်ဆိုင်ကျုပ်တို့မှမရှိဘူးအဲ့တော့အစိုးရကသူဖြစ်စေခြင်းနဲ့ဦးနေဝင်ကသူဖြစ်စေခြင်းနဲ့ဆိုရှယ်လစ်ပေါ်လစီတွေရိုက်ထည့်တယ်ပြီးရင်အောက်ကကောင်တွေကခိုးတယ်၊လိန်တယ်၊ညာတယ်၊ပြီးရင်မဟုတ်တာတွေပြောတယ်။အဲ့ဒါတွေနဲ့ပဲကျုပ်တို့ကဒစ်လဲပြီးတော့လူတကောပေါင်မုတ်တလုံးပေါက်စီတလုံးစံပြုတ်တစ်ခွက်စားရတယ်တရုတ်ကအခုကဘာထိတ်တန်းရောက်ပြီးတော့ဟာလားဟိုမှာအိန္ဒိယလူကြီးနည်းနည်းနော်နော်ဟိုမှာချက်ပါတီလောက်စားနေရတဲ့ကောင်တွေကနျူကလ িয়ার ပိုင်သွားတဲ့ချိန်မှာကျုပ်တို့ကကိုလီကိုကိုင်နေ sorry မရိုင်းသွားရင်ခွင့်လို့အဲ့ဒါဘာလဲသိလားအဲ့ဒါဘာလဲဆိုတော့ကျုပ်တို့လူမျိုးကအောက်တန်းကြတဲ့စိတ်တက်တည်နေတောင်စားစခွက်လူတို့လူနေကြလို့ဖြစ်နေပြတာဒါပဲအဖြစ်ကဒါပဲတတလုံးလက်လက်ကင်ပြီးတော့အချင်းချင်းတောင်စားတွေလို့စခွက်လူလာကြလွတ်လည်ရင်မရခင်တည်းကလူလိုက်တဲ့လူကယနေ့အချိန်ဒီလူတို့အဲ့ဒါဒီလူမျိုးရဲ့မကောင်းဆုံးစောက်ကျင်ပဲစောက်ကျင်မကောင်းတာချင်းအတူတူတော့နော်စောက်ကျင်မကောင်းတာချင်းအတူတူတော့အောက်တန်းစားနဲ့အထက်တန်းစားกว่าသေးတယ်တိလားစောက်ကျင်မကောင်းတာချင်းတူရင်တော်မှအောက်တန်းစားနဲ့အထက်တန်းစားกว่าတယ်ဘလို့กว่าလဲလို့မေးလို့ရှိရင်ဝိတ္တကာရမျက်စွာဘုရားကိုလာလျှောက်တယ်အရှင်ဘုရားဇာတသက်မင်းကတော့လက်စွေမင်းကြီးတိုက်ချင်တယ်ဟိုကမပြည့်စည်ကြောင်းတရားပြောလိုက်တယ်โอเคရပြီဒီတရားတွေရှိလို့မပြည့်စည်တာအဲ့တော့ဒီကောင်းနေကိုဒီတရားတွေပြောင်းငါသွားလုပ်မယ်ဝိတ္တကာရဒီဇာတသက်မင်းကိုတစ္ဆာခံတာဟိုဘက်ကိုသွားတယ်လက်စွေမင်းကြီးစီသွားတယ်လက်စွေမင်းကြီးရတော့ကောက်ချင်းကိုခံပြီးတော့သူကအမဲဒီဘက်ကိုတစ္ဆာခံတယ်လို့လုပ်ပြီးတော့တတိုင်းတပီလုံးစောက်ကျင်ရုပ်ပြီးဖြတ်စီးတာလက်စွေမင်းကြီးတခါတည်းပြုတ်ကွဲတော့အောင်စောက်ကျင်ရုပ်တာအစွမ်းကုန်စောက်ကျင်ရုပ်တာလက်စွေမင်းကြီးပြုတ်ကွဲတော့အဲ့ဒီချိန်မှာဇာတတမင်းကိုလာသိမ့်ခိုင်းအဲ့တော့ဒီကောင်စောက်ကျင်ရုပ်တဲ့စောက်ကျင်ယုံနီးကတိုင်းပြည်ပေါ်တစ္ဆာရှိတယ်ဗမာတွေစောက်ကျင်ရုပ်တဲ့ယုံနီးကကိုတိုင်းပြည်ကိုဖြတ်တယ်အဲ့တော့အောက်တန်းစားနဲ့အထက်တန်းစားဘာကွာလဲဆိုအဲ့ဒါကွာတယ်အဲ့ဒါကွာလေဗမာလူမျိုးတရေရုပ်စောက်ချင်းရုပ်တာကတိုင်းပြည်ကိုဖျက်ဆီးပြီးတော့ငာနာရာကြီးငာစောက်ဆန်ရာကြီးဆိုတဲ့လူတန်းစားတွေတရေရုပ်တဲ့ကောင်တွေဟုတ်တယ်ဟုတ်ကြံလေလားတမန်ကြောင့်အစာဆုံးလေလားယနေ့ချိန်ဒီနိုင်ငံရေးဆရာကြီးပါဆိုတဲ့ကောင်တွေစကြည့်တကောင်းစားတတာတွေပဲအကုန်လုံးတိုင်းပြည်ပေါ်စေတနာရှိတဲ့မအေလို့တကောင်းမှမရှိဘူးအဲ့ဒါကိုခင်ဗျားတို့ကကိုးကွယ်နေကြတာကိုယ်ပဲမမားတယ်။မျက်စောဗျာကိုယ်ပဲမမားနဲ့လို့ပြော။ခင်ဗျားတို့အာကိုနေဒီလူတွေတက်လာရင်တော့ငါတို့တိုင်းပြည်အမေဤအပါဤသိလိုက်။လူဇွမ်းကောင်းမျှော်တယ်။ဘာသာရေးတွေကဘာပြောတယ်။မဟုတ်တာတွေမျှော်ခိုင်းတယ်။ကိုလုံးမကိုရမှာလို့ပြောပြီးသွားကိုကိုကိုခေါင်းဆောင်ဖြစ်အောင်ကြိုးစားမှာမကြိုးစားဘဲနဲ့။မင်းကောင်းမင်းမဲ့ပေါ်မင်းတာသနာ့ဘုဟိုဘယ်အကျိုးကဘယ်နှက်ခါသိလိုက်ကြ။ဆောက်လုံးမလုပ်ဘဲနဲ့တကောင်းလာတဲ့တိုင်းပြည်တပြည်မှမရှိဘူး။တယုတ်ကဆောက်လုတ်လုတ်တယ်တယုတ်ကဆောက်လုတ်လုတ်တယ်တတိုင်းတပြည်လုံးဆောက်လုတ်လုတ်တာခင်ဗျားတို့ဗမာဆောက်လုတ်မလုတ်ဘူးအလကားလိုချင်တယ်ဘယ်ကယ်တင်ရှင်မြို့မလဲအမလေးဗာလဲခိုတရှင်းရှိပါလေဘိုးဘိုးအောင်နဲ့ရှင်အိစခေါနာတို့မတဲ့ဂိမ်းဆိုင်ပြီသူများမတာထိုင်ဆောက်နေကိုဆောက်လုတ်ကိုမလုတ်ဘူးဗမာလူမျိုးရဲ့ဆောက်ကျင်မကောင်းတဲ့စိတ်တဲ့ဟုတ်တယ်နော်အဲ့တော့လွတ်လပ်ရေးရပြီလေခွေးလို့နေရတယ်ကျွန်းလို့နေရတယ်ဘာဖြစ်လို့လဲဆိုစိတ်ထဲမှာမကောင်းတာတိုင်းပြည်ပေါ်စေတနာတရားမှမရှိဘူး2015မှာလောက်ကိုင်းကို MMD ကတခါလာတိုက်ဖူးတယ်အဲ့ဒီအချိန်မှာကျွန်တော်တို့တငယ်ချင်း73ယောက်စုထိုးတဲ့ ठी ကတိုင်း90ပေါက်တယ်လောက်ကိုင်းတိုက်ပွဲအတွက်ကျွန်တော်တို့အဲ့ဒီအချိန်မှာအကုန်လုံးမှာပဲတန်ခါဆေးဦးတို့ဘာလို့ကျွန်တော်တို့ပတ်လှူလား10သိန်းကျော်ကျော်လောက်ကျွန်တော်တို့ပတ်လှူလောက်ကိုင်းတိုက်ပွဲမှာရန်ကုန်တိုင်းစစ်ဌာနကျုံကျွန်တော်တို့သွားလှူခဲ့တယ်အဲ့တော့3သိန်းလား5သိန်းလားမသိဘူးတိုက်တော့မမတ်မိဘူးလောက်ကင်တိုက်ပွဲတော့သွားလို့ပဲအဲ့တော့ဒီလောက်ကင်တိုက်ပွဲဘာကြောင့်ဖြစ်တာလဲဒါဒီအဲ့ဒီအချိန်မှာရုရှားမှာရောက်နေတဲ့ဘိုလောင်းလေးကလည်းဘိုလောင်းမဟုတ်ပါဘိုပါပဲ
ရုရှားတင်နဲ့တက်နေတဲ့ကလေးလေးက live ကနေပြောတယ်ဒါဒီပကျူကျော်စစ်ဘာညာဒီကောင်မျက်ရည်တွေကြဒေါသတွေတက်လေးလာဘာကြောင့်လဲယူနန်အစိုးရအနောက်ကနေပြီးကစားတာယူနန်အစိုးရအနောက်ကကစားတဲ့ခါကျတော့လက်ရှိဒီမှာရှိနေတယ်မြန်မာအစိုးရတွေ့လာမင်းတို့ယူနန်အစိုးရအကောင်တွေဒီမှာငါတို့လာဝင်နောက်တာတက်တည်တက်ကာရနေထုတ်ပြလိုက်တဲ့ခါကျတော့ယူနန်အစိုးရကိုပြည်မာကြီးအစိုးရနဲ့အရေးယူပါတယ်အဲ့ဒါဘာလဲသိလားတစ်ဖက်နဲ့အနောက်ကနေပြီးထိုးပြီးကစားခိုင်းလိုက်တာတိုင်းပြည်အောက်ခြေမှာမွေးထားတဲ့စောက်ကျင်ရုပ်တဲ့ကောင်တွေစောက်ကျင်ရုပ်ခိုင်းလိုက်တာမင်းတို့စောက်ကျင်သွားရုပ်ရရင်အဲ့နေမြင်ငါတို့ရမရအောင်လားမရတန်တမန်နီးလန်းရနောက်ဆုံးလိုက်ဒါပဲတရုတ်ကစောက်ကျင်ရုပ်တာသူ့တိုင်းပြည်အတွက်သူစောက်ကျင်ရုပ်တာဗမာတွေစောက်ကျင်ရုပ်တာကိုမျိုးဖို့စို့ဖို့ကိုဆွေမျိုးသားချင်းကိုမိသားစုညို့ဖို့စို့ဖို့စောက်ကျင်ရုပ်တာအဲ့တော့စောက်ကျင်ရုပ်နီးတောင်မှမြန်မာကအောက်တန်းကြတယ်ကိုကောင်တွေကအထက်တန်းစားတယ်တိုင်းပြည်အတွက်စောက်ကျင်ရုပ်တာဟုတ်တယ်နော်ကျုပ်တို့ငငယ်ရက်ွက်ထဲမှာရက်ွက်ထဲမှာကပိုင်းလိုက်ထုံထုံဆိုတဲ့ကောင်ရှိတယ်။ကပိုင်းလိုက်ထုံထုံကသူ့ဘာသူဘယ်ကနေကပိုင်းနှိုက်လာနိုင်တာ။ခလေးတွေနဲ့ပျော်ပျော်ရွှင်ရွှင်နဲ့မုတ်ဝဲကျွေးတတ်တယ်။လမ်းထဲကခလေးတွေ။ခလေးတွေနဲ့ဝိုင်းစားတယ်။သူ့နိုင်လဲဂျင်ကလေးခောက်တဲ့ဆိုတော့ပတ်စံလေးတွေကိုလက်ပေါ်တင်ပြီးကြည့်နေ။သူ့နိုင်လဲအဲ့ခလေးတွေကိုပတ်စံပြန်ပြီးတယ်။ခလေးတွေနဲ့ပျော်ပျော်ရွှင်ရွှင်နေတယ်။ခလေးတွေကကြောင်သွားရင်းနဲ့သူတို့ထီးတွေဘာတွေကားပေါ်မှာကပိုင်းနှိုက်ခံခံအကိုကြီးတို့အကိုကြီးတို့သားတို့ဒီကပိုင်းနိုင်ခံရတယ်တော့ပြောင်းရင်အဲ့ဒီထီရအောင်ပြန်ရယူလာပြီကပိုင်းနိုင်ရှင်တူရင်တော့အောက်တန်းစားစိတ်တဲ့နဲ့အထက်တန်းစားစိတ်တဲ့ကွာဟိုတနည်းကကြော်ညာလိုက်တာတွေးလိုက်တယ်အားရဲဟိုစားလိုက်ကလည်းတူပါတယ်အဲ့မှာကျွန်တော်ဟိုနေ့မှစားလေးတွေးလိုက်တယ်ပျောက်ဆုံးသွားတဲ့မှတ်ပုံတင်ဟလာပတ်ဆိုင်ထဲမှာပါတဲ့ကတ်ဒီ ADM ကတ်ဒီအဲ့ဒီကတ်ဒီပျောက်ဆုံးသွားတဲ့လူဒီစာတိုင်းမှာလာမင်းနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့စာတိုင်းပုံထဲမှာတွေ့လို့တိမ့်ထားတယ်တဲ့အဲ့တော့စာတိုင်းပုံထဲမှာတွေ့လို့တိမ့်ထားတယ်ဆိုတော့ဒီကပိုင်းတိုင်းကသူများပစ္စည်းတော့ယူပါသူပတ်စံလိုချင်လို့ယူတယ်ဒါပေမဲ့ဒီမှတ်ပုံတင်တို့ဒီ business card ကိုနေနေ sorry ATM card တွေအရေးကြီးတယ်ဆိုတာသိတဲ့အတွက်ဒီကိုနေနေမှာစာတိုင်းပုံထဲမှာပြန်ထည့်ပြအဲ့ဒါစိတ်တက်ကောင်းတာသူကသူဒုစရိုက်မှုလှုပ်ရှားပြီးမှစိတ်တက်ကောင်းတာအဲ့ဒါအောက်တန်းမကြတာခင်ဗျားတို့ဗမာတွေကအာဏာရှိရင်လည်းအောက်တန်းကြတယ်သိလားဘလောက်ဒီအောက်တန်းကြလဲဆိုရင်ကျွတ်လည်းတောင်းတော့မပြောချင်လို့ထိုင်ကြည့်နေတိုင်းပြည်တိတ်ပြီးရောက်ရက်ခတ်နေတဲ့အချိန်မှာတိတ်ပြီးပရက်ရှာတွေမပေးချင်လို့ကျွတ်ဗီဒီယိုဖိုင်တွေနဲ့ရိုက်ထားတာတရှိရန်ကုန်မြို့လေကောင်ကြီးမှာအောက်တန်းကြတော့ရှာစားနေရကောင်ကြီးရှိတယ်တနက်ကြီးတွေကင်ပြီးဒါပေမဲ့တိုင်းပြည်အတွက်စိတ်နှောက်ရှက်ဖြစ်စရာတွေဖြစ်မှာဆိုလို့ဒါတွေဟာလက်နက်ကင်ပြီးတော့နိုင်ငံတော်အာဏာကိုယူထားပြီးတော့တာဝန်ယူထားပြီးတော့တာဝန်မယူဘဲနဲ့အောက်တန်းကြတော့ရှာစားနေတဲ့ကောင်ကြီးအဝေးပြေးကွင်းမှာဆိုတနက်ကြီးတွေကင်ပြီးတော့ခီးတယ်မချသေးဘူး။လက်ရှင်ပေးသူ့ကြည့်တော့လည်းရင်နှင်းလည်းမဟုတ်ဘူး။လက်ရှင်ပေးပေး၃000ချက်ချင်းတောင်းတာ။ဓမြတိုက်သလိုတောင်းတာ။ဘာတစိမ့်မပါလို့ညာတစိမ့်မပါလို့ ਨੇ လူဘောင်းဝတာတွေအများကြီးကျုပ်တို့ညင်ရတဲ့ခါကျတော့ဒီကောင်တွေထမင်းတက်လုတ်ကိုထမင်းတက်လုတ်ကိုတရောစားလို့ဓမြလို့ရှာစားနေတာအလုံးမတန်းအောက်တန်းကြတယ်။ဒါတော့ပဲတတ်မှတ်တာ။အခုနပြောသလိုနိုင်ငံတော်စိတ်နှောက်ရှက်ဖြစ်မဲ့ကိစ္စတွေကျုပ်တို့ဝင်လည်းမပြောတော့ဘူးနောက်ပိုင်းကျတော့လျှော်ပေးလိုက်တယ်လက်ရှိလူကြီးတွေခေါင်းညံကျက်နေတဲ့အချိန်လောက်အကန်ကကျက်နေတဲ့အချိန်မျိုးမှာထပ်ပြီးဖီးအားမပေးချင်ဘူးဟုတ်ဒီလိုအောက်တန်းစားစိတ်တက်ပြီးများနေတဲ့အတွက်ကျုပ်တို့တိုင်းပြည်ဒီလိုဖြစ်တာဘာမှမပါဘူးအဝေးမကြည့်နဲ့အဝေးမကြည့်နဲ့ခင်ဗျားတို့ကိုနိုင်ကမွေးလိုက်သိရမယ်ဆိုတော့စိတ်ကလေးမွေးလိုက်ငါဒီလူယုံမှာတယောက်ဖြစ်ခဲ့ရင်တော့ငါတိုင်းပြည်အတွက်ပဲယုံပါမယ်ငါတိုင်းပြီးငါလူမျိုးအတွက်ပဲငါကျုံပါငါရဲ့ယုံမှာမို့သည်ငါတိုင်းပြီးငါလူမျိုးကောင်းစားရေးဆိုတဲ့စိတ်လေးမွေးလိုက်တရုတ်ကအဲ့လိုမျိုးယုံပါလားတကဘာလုံးတရုတ်ကပတ်ယုံပါလားတရုတ်ကယုံပါတာမှာတကဘာလုံးပတ်ယုံပါလားခင်ဗျားတို့မြန်မာပြည်တပြည်တည်းယုံပါတာမဟုတ်ဘူးဒါပေမဲ့သူတို့ရဲ့ယုံမှာမို့ပါသူတို့တိုင်းပြည်နဲ့သူတို့လူမျိုးအတွက်ယုံပါလားခင်ဗျားတို့ကျုပ်တို့ဗမာလူမျိုးတွေယုံပါတာကကိုထမင်းစားဖို့ကိုယုံပါလားယုံပါတဲ့ပုံချင်းရတွင်တော့မှအောက်တန်းစားနဲ့အထက်တန်းစားกว่าဝိတာကာရကလူယုံမှာဒါပေမဲ့သူ့တိုင်းပြည်အတွက်သူယုံပါတာအဲ့ဒါထက်တန်းသားပဲအဲ့တော့အမျိုးသားအကျိုးစီးပွားတွေဆိုတာဒါပဲမျိုးသားအကျိုးစီးပွားဆိုတာဒါပဲဘာမှမပါဘူးတိတ်ရှိစာရထဲကနေစာအုပ်ထဲကနေလိုက်ပြီးရှေ့ရှေ့ဝေးဝေးမတွေ့နဲ့ခမည်းဘာလို့လို့ဓမြတိုက်တိုက်စကားကိုကုံကုံပြောရိုင်းရိုင်းပြောလို့ရှင်ဖာချရင်တော့ငါလူမျိုးပတ်စံချမယ်ငါလူမျိုးပတ်စံရပါစေဆိုတဲ့စိတ်ကြပဲအဲ့အမျိုးသားကြိုးစီးပါမယ်ကုန်ပြီလား
ဒီကဘာရီနိုင်ကြစရာကြံသေးတယ်ပြောဘာရီထွေထွေထုထုရှိလို့လေသမင်းစားမှုတစ်ခုတော့ကိုတလိษံတကောင်တော်မှတလိษံတကောင်တော်မှမွေးလာတည်းကမအေးရရှာမကြွေးပဲသူကသူရှာစားတတ်တယ်မအေးရရှာကြွေးတဲ့တလိษံနေရှိဆိုမအေးရရှာမကြွေးပဲနေခဲ့တဲ့တလိษံနေရှိအချိန်တိုင်းသူ့ဝမ်းသူ့ချောင်းနိုင်တယ်သူ့ဘဝသူ့ရက်တည်နိုင်ခင်ဗျားတို့ကလူကြီးတော့လူကြီးအသက်ရှင်မှုအတွက်လူရုံမှာတယောက်လို့အသက်ရှင်နေမှာလားအောက်တန်းကျဆိုအသက်ရှင်နေမှာလားလူရုံမှာဖြစ်နေခဲ့ရင်တော့မှခင်ဗျားအောက်တန်းကျတဲ့လူတယောက်မှဖြစ်ဖို့လိုအပ်တယ်ခင်ဗျားဒူးစီရိုက်မှုနဲ့ထမင်းရှာစားနေတော့ခင်ဗျားစိတ်တက်မြင်မှာဘူးလို့အတူမိုက်ဆိုရဲဆိုမယုံပါနဲ့အောက်တန်းမကြနဲ့ယုံမှမင်းရင်လည်းအောက်တန်းမကြနဲ့ဘလို့ပဲဖြစ်နေငါတိုင်ပြီးငါတုံပြူတော့ဆိုငါဘာအောင်ရင်းရအဲ့စိတ်ကလေးတော့မွေးလာငါလုပ်တဲ့လုပ်ရက်ကငါလူမျိုးပျက်စီးချောင်မဖြစ်အောင်ငါတိုင်ပြီးပျက်စီးချောင်မဖြစ်အောင်အဲ့စိတ်ကလေးမွေးလာရင်ကြအားလုံးလို့ဘလို့ရှာစားကိုဘောကတယောက်နေရောက်တို့တို့လူမျိုးဟာအထက်တန်းသားဆိုတဲ့လူတန်းသားတွေစာပေပညာရှင်ဆိုတဲ့လူတန်းသားတွေဘာပြောလဲသူတို့ရဲ့ဝါဒမိုင်းနေပဲတိုက်တယ်တိုင်းပြည်အကြောင်းမပြောတိုင်းပြည်ပေါ်တစ္ဆာရှိဖို့မပြောလူမျိုးပေါ်တစ္ဆာရှိဖို့မပြောသူတို့ဝါဒပိုင်းပေါ်မှာတစ္ဆာရှိဖို့ပဲပြောတယ်အဲ့တော့ခမားတို့ခေါင်းနေမှာစာဖက်ပါစာဖက်ပါဆိုဖတ်လိုက်တော့မြန်မာပြည်ကကွန်မြူနတီစာတွေပဲဖတ်အဲ့ဒီလူတွေကဖင်ပြောခေါင်းပြောပြောပြီးတော့ခမားတို့ခေါင်းတွေကိုမတိန်ကျင်သွားတယ်။အဲ့တော့တိုင်းတပြည်လုံးကခေါင်းပရင်းကျင်ခံတာအတွေ့အတွေ့အုံနောက်စားတုပ်ရည်တွေကြီးပဲပြည်နေတယ်။တိုင်းပြည်ကိုချစ်ရခေါင်းမှမသိတော့လူမျိုးကိုချစ်ရခေါင်းမှမသိတော့။အဲ့ဟိုကျုပ်ကဟိုးတော့ရတယ်ကကျုပ်အမြင်နဲ့ပြောတယ်ခမားတို့ကိုကျုပ်တို့တမိုင်းချောင်းကြီးအရှိကြီးကြီးရှောက်ပြီးအာချောင်းကြီးပြောပြနေတာမဟုတ်ဘူး။ကျုပ်တို့ကတမိုင်းချောင်းအရှိကြီးလာကြတာ။အဲ့ဒီဘိုးဘွားတွေကကျုပ်တို့ကိုပေးခဲ့တာကျုပ်တို့မျိုးဆက်ကြီးတစ်ခုလုံးကိုပေးထားခဲ့တာ။ကျုပ်တို့မျိုးဆက်ကြီးတခုလုံးကျုပ်တို့ကိုပေးထားခဲ့တဲ့အချိန်မှာကျုပ်တို့ကြံခဲ့တာလည်းကျုပ်တို့မျိုးဆက်ကြီးပဲကြံခဲ့တာကျုပ်တို့မျိုးဆက်ကြီးကိုလည်းကျုပ်တို့ကနောက်ကိုပြန်ချပေးလဲလို့ရှိရင်ကျုပ်တို့မျိုးဆက်ကြီးပဲထက်ချန်နေခဲ့မှာကျုပ်တို့အားလုံးသေသွားကြမှာရှေ့ကဘိုးဘွားတွေလည်းသေသွားကြပြီဟုတ်လားအကုန်လုံးသေသွားကြပြီဒါပေမဲ့တမိုင်းချောင်းတွေကြံနေပြီဒါမြန်မာကွာလို့လက်မထောင်လို့ရတယ်တမိုင်းချောင်းတွေကြံနေပြီမြန်မာအစိုးရဒီလိုမျိုးရှိတယ်ကွာလို့ပြောလို့ရတယ်တမိုင်းချောင်းတွေကြံခင်ဗျားတို့ကဘာတွေပြီးခဲ့မှာလဲမြန်မာဆိုတာလေထမင်းစားဖို့အတွက်ဖိန်ခံလီးဆုပ်တဲ့လူမျိုးတွေလို့ခင်ဗျားတို့ကခြံခဲ့မှာလားခင်ဗျားတို့မျိုးဆက်ကိုအဲ့ဒီအတိုင်းခြံခဲ့မှာလားကိုကိုမေးထမင်းလေးတလို့ရဘူးဘဝလေးအာနာလေးရဘူးခိုးလူကိုဖိန်ခံရတယ်ဒီလူကိုလီးဆုပ်ရတယ်ဆိုတော့ဘဝမျိုးနဲ့အသက်ရှင်ကြမှာလားမေးကြစမ်းပါကိုလူဖြစ်တုံးလေးလူတမိုင်းချောင်းကောင်းအောင်နေကြစမ်းပါကျုပ်တို့လူမျိုးတွေကိုကျုပ်တို့ကမြင်အစိုးရတဲ့ကျုပ်ကယွန်းလာယွန်းလာကျုပ်ကယွန်းကိုယွန်းလာအဲ့ဒီခေါင်းဆောင်ဆိုတဲ့ကောင်တွေအကုန်လုံးနိုင်ငံရေးသမားဆိုတဲ့ကောင်တွေကိုကျုပ်ကယွန်းကိုယွန်းလာဘာဖြစ်လို့လဲလို့မေးလို့ရှိရင်သူတို့မှအမျိုးသားအကျိုးစီးပွားမရှိဘူးသူတို့ပထွေးတွေကျင့်လိုက်တယ်ခေါင်းပရင်းကျင့်လိုက်လွတ်လိုက်တယ်လစ်ဘရယ်လို့ဟလာဘာဝါရတို့ညာဝါရတို့ဆိုတဲ့ဘာဝါရမှမလို့နိုင်ငံအုပ်ချုပ်ရှင်လာတန်ငင်းတမန်ငင်းကျွမ်းကျင်ရသူများနိုင်ငံအကြောင်းကြည့်သိရမယ်ကိုယ်နိုင်ငံအကြောင်းသိရမယ်ဒီလူဘာလို့ရင်ငါ့ကိုဘာလုပ်နေလဲဆိုတာချက်ကွက်ရွှေ့သလိုမြင်နိုင်ရဲ့စွန့်ရင်တတ်သိရှိရမယ်ငါဘာပြန်လုပ်မှလဲဗမာစာမှာရှိပြီလားနှလုံးရည်လက်ယုံရည်ဆိုတာအလကားနေလက်ယုံရည်ပြတ်တိုက်လို့မရဘူးနှလုံးရည်နေဉာဏ်ပညာနဲ့တိုက်ရတယ်ခင်ဗျအဲ့ဒါတန်ငင်းတမန်ငင်းတွေသူ့ကိုဘလို့ချုပ်ကင်မှာလဲဘလို့ချုပ်ကင်လဲသူကဘာပြန်ထွက်လာမှာလဲဒါပဲလို့ရမှာနိုင်ငံကြီးကနိုင်ငံကြီးကဒါပဲလို့ဘာလုံးနေလုံးနေဘာလုံးနေလုံးနေလုံးနေအမျိုးသားအကျိုးစီးပွားကိုဦးထိပ်မှပတ်စင်တာငါတိုင်းပြီငါလူမျိုးပဲကောင်းစားသူများကငါတိုင်းပြီငါလူမျိုးဆိုသူများလူမျိုးကိုဖိနှိပ်ဖို့မို့ခုနကငါလူမျိုးဆိုလို့လေဗမာလူမျိုးတစ်မျိုးတည်းကိုပြောနေတာမို့ဒီမျိုးပေါ်မှာဒီရေတောက်ဒီဆန်စားတဲ့လူမျိုးအလုံးအတွက်ပြောတာအဲ့ဒါအမျိုးသားအကျိုးစီးပွားပဲနေရာတကဗမာအခုခင်ဗျားတို့ကိုးကန့်ပါအဲ့ဒါစောက်ကြီးစောက်ကြဲတွေအမလေးငါတို့ကလစ်ဘရယ်ငါတို့အမေဆိုပြီးတော့ခင်ဗျားတို့အနီနဲ့အစိမ်းကွဲပြီးတော့တိုက်လိုက်တယ်ကိုကံကဘာပြောလဲဗမာမဝင်ရဘူးတဲ့သူတင်ထားတယ်နေကြားတယ်မလားခင်ဗျားတို့ကလစ်ဘရယ်ဝါဒတွေစောက်ကြီးစောက်ကြီးအယူအယူသားကြိုးစည်းပွားဆိုတော့နားမလဲသူများကောင်းမတိန်ချင်းသလောက်ပဲခေါင်းထဲမှာရောက်တယ်ကိုကိုတိုင်အသိဉာဏ်ရှိလားဆိုတော့မရှိဘူးတွေးခေါ်ရှိလားဆိုတော့မရှိဘူးအဲ့တော့တမိုင်းကြောင်းကိုနားလေလားဆိုတော့လည်းနားမလဲအဲ့လိုလူတန်းစားတွေ
ဟုတ်တယ်နော်အဲ့လိုလူများစားတယ်အဲ့တော့ခမရုကိုနိုင်ကိုကရောင်ဝါးဝါးတွေဖြစ်နေကြတယ်ကိုကိုအရင်ပြင်ရမှာကိုစိတ်ကိုကိုအရင်ပြင်ကိုုံသွားပြီးကြုတ်ပြောတာလူရုပ်မှဖြစ်ရင်တော့ခမရအောက်တန်းမကြနဲ့ခမရရဲ့ရုပ်မှမူကခမရလူမျိုးခမရတိုင်းပြည်အတွက်ပဲဖြစ်ရမိုက်လားမိုက်ဇိုးလုံးလားဇိုးဒါပေမဲ့ခမရလူမျိုးနဲ့ခမရတိုင်းပြည်ကိုတက်ဆာမှာပေါ့အဲ့ဒါမျိုးသွားကြိုးစီပါဘူးကျွန်တော်အရှိအီးမရှိဘူးအဲ့ဒါဆိုခမရနိုင်ငံကြီးလုံနေတာliberty ဝါဒအတွက် community ဝါဒအတွက် social လက္ခဏာကလေးအောက်တန်းစားတယ်အဲ့ဒါခင်ဗျားတို့ခေါင်းကိုမတင်းကျင်တာဘာကောင်းမှမဟုတ်ဘူးအဲ့ဒီကောင်တွေအကုန်လုံးကသူတို့ထမင်းစားရရေးလုပ်သွားတာလက်ရှိနိုင်ငံညာမှာအကုန်လုံးသူတို့ထမင်းစားရရေးသူတို့ကထိုင်ပြီးတော့အာချောင်းနေကြအကုန်လုံးကစီးစိမ်နေချမ်းသာတယ်နေနေကြတာဒါပေမဲ့သူတို့ကခင်ဗျားတို့ခေါင်းမတင်းထိုင်ကျင်ကျင်လေအဲ့ဒီပတ်စံဝင်နေလေခင်ဗျားတို့ခွေးတွေကျွန်နေလေသူတို့ခိုင်းတာလုပ်ရတာဟုတ်တော့ခင်ဗျားတို့ခွေးတွေကျွန်နေအဲ့ခွေးတွေကျွန်းနေလှုပ်လှုပ်ရင်အာချောင်းနဲ့ကောင်ပတ်ဆိုင်ရတယ်။ဒါမှမဟုတ်ခင်ဗျားတို့စနစ်ကြီးတစ်ခုလုံးကိုကျုပ်ကမကြိုက်လို့စတော်လှန်တာ။ကျုပ်တယောက်တည်းတော်လှန်တာ။မစင်ညာနေလာပြီးအာအကိုကြီးရဲ့အဘအကြီးရဲ့အရန်လေးစားပြန်ဆဲလွတ်လိုက်တယ်။အာဖုံးမေလေးကိုကြီးကျုံလို့ပဲစောက်စကားလှည့်မပြောပဲနေလိုက်တယ်။ဘာလို့လဲသိလား။ခင်ဗျားတို့ကအမျိုးသားကြီးလှုပ်တဲ့ဘာလှုပ်တဲ့ဆိုရင်ဟိုလူရှိရစောက်လှုပ်ခံလိုက်။ဒီလူကိုစောက်ဆန်တဲ့ကိုလှုပ်ပါလား။ရှေ့မှာနိုင်ငံရေးလုပ်ခဲ့တဲ့လူတွေနေနေတက္ကသိုလ်နေဝင်းကောလိပ်ကြီးနေဝင်းအဖေနိုင်ငံရေးလုပ်တာခြံနေအိမ်နေကုန်သွားတယ်ဝန်နာမီယာမှာရှိတဲ့ခြံနေခြံအိမ်ရောနှလုံးသလုံးကုန်သွားတယ်အာနိုင်ငံရေးသမားသူ့တိုင်းပြည်အတွက်သူအလုပ်လုပ်တာခင်ဗျားတို့ကလက်ကားနေစောက်ဆန်တောင်းနေတယ်တရောင်းသားတွေလိုပဲပြောရင်လည်းမကြောက်ဘူးအဲ့ကြားတဲ့အမျိုးတို့ရေအခုလိုကူညီတယ်လီစောက်ရက်ကိုမရှိဘူးမြင်ရတာယွန်စရာကောင်းတယ်ကိုဆောက်ဆန်တဲ့ကိုလို့ကိုဆောက်ဆန်တဲ့ကိုလို့အဲကြောင့်ခင်ဗျားတို့တစ်ခုလုံးကိုကျုပ်ကတော်လှန်နေတာခင်ဗျားတို့ရဲ့စနစ်ကြီးတစ်ခုလုံးအလကားအချောင်းနေအချောင်းစားကာလနာတိုက်နေတဲ့တအုပ်လုံးကိုကျုပ်ကတော်လှန်နေတာနေပါခင်ဗျားတို့တိုင်းပြည်ကကိုလို့ကိုလို့ပြီးတော့အဲ့ဒီလိုအစွမ်းစားနေမနေနိုင်လို့ရှင်ခင်ဗျားတို့လူမျိုးရောပါပေါ့တမိုင်းကြောင့်မလှတော့အခုမှအမလေးလောက်ကန်ကိုလှုပ်လိုက်ရတာတချုံကြီးကမလှုပ်နဲ့မဟုတ်လားဘာဖြစ်တယ်ညာဖြစ်တယ်ဖင်ခံလိုက်ကြကျုပ်ကပြောတယ်ဖင်ခံလိုက်ကြလို့စလှုပ်တော့မလှုပ်ကြလေအနီနဲ့အစိမ်းကိုတိုင်းပြီကိုဖြတ်တယ်တရားတွေချိုးလိုက်လူတွေတက်လိုက်တရားတွေချိုးလိုက်လူတွေတက်လိုက်ចောင်းနေမိချိုးလိုက်တားပါလားစောက်ပစက်တွေကဘာဆိုထားလို့အကုန်လုံးတားကြလေခင်ဗျားတို့ဘာသာရေးခေါင်းဆောင်တွေလူမှုရေးခေါင်းဆောင်တွေတားကြလေနိုင်ငံရေးခေါင်းဆောင်တွေဘာဆိုထားကြလဲခင်ဗျားတို့ပစက်တွေအခုကြမှာအမလေးအချုပ်ကြလှုပ်လိုက်လီးပဲဘောလို့ကိုလုံးဟုတ်လားတိုင်းပြည်ဖြတ်နေတဲ့အချိန်တုန်းကတော့စောက်ပစက်တွေပိတ်ထားကြတယ်။အခုကျမှတိုင်းပြည်ကိုကဲတီးကျင်းပါတယ်ဖင်ခံလိုက်ကြလို့။အချောင်းနေအချောင်းစားအောက်တန်းစားဝါဒတွေ။ဟဲ့လားအချောင်းနေအချောင်းစားအောက်တန်းစားဝါဒတွေ။အလကားရရင်အလကားလိုချင်တယ်။ဘယ်တော့မှတိုင်းပြည်ပေါ်စေတနာမရှိဘူး။ဘယ်တော့မှလူမျိုးပေါ်စေတနာမရှိဘူး။ဘာသာရေးကောင်းသောနိုင်ငံရေးကောင်းသောလူမျိုးရေးအသင်းဖွဲ့အကုန်ပြောတာတယောက်တည်းကိုပြောတာမဟုတ်ဘူး။အကုန်လုံးကိုပြောတာ။မကြင်နဲ့လို့တရားဆွဲကျင်နေဆိုမဆွဲကျင်နေနေဟုတ်တယ်နော်ကျုပ်ကကျုပ်တိုင်းပြည်ပေါ်ပဲကျုပ်သစ္စာကြီးတယ်ကျုပ်လူမျိုးပေါ်ပဲကျုပ်သစ္စာကြီးတယ်ကျုပ်ချစ်တာလည်းကျုပ်လူမျိုးဒါပေမဲ့သူများလူမျိုးသူများတိုင်းပြည်သူများဘာသာကျုပ်ဘယ်တော့မစော်ကောင်းစော်ကားစရာလည်းအကြောင်းမရှိဘူးသူတို့ကိစ္စသူတို့လူခါရူအလုံးပြင်ရမှာလကားနေခေါင်းမရင်းကျင့်နေတယ်လကားနေခေါင်းမရင်းကျင့်နေတာအရင်အောက်တန်းကြလုံးအကြီးတယ်မဟုတ်ကဟုတ်ကဝါရရီမဟုတ်ကဟုတ်ကရီမြောက်ပေးတော့အနောက်ကနေပစံကြီးထွက်လာခြူစာထိုင်စာဓာရီနဲ့လဲနေကြတယ်ပြောရမှာတည်းအများကြီးပဲဒါပေမဲ့ခင်ဗျားတို့စိတ်သက်တည်းအရင်ပြင်လိုက်ပြင်လိုက်ရင်ခင်ဗျားတို့မြင်လာလိမ့်မယ်မြင်လာရင်ဖះဟောတရားကိုနားမလဲရင်တော့မှဖះကဓာပြောခဲ့တာလူလောကမှာလူလိုနေဖို့ဓာပြောခဲ့တာဒါခင်ဗျားတို့သိလာလိမ့်မယ်တရားမရချင်နေပလိစီဓာလဲရမှာလည်းမဟုတ်ဘူးနေပြအဝေးတော်တယ်မစင်းစားနဲ့မစင်းစားနဲ့ဟာလို့ရမှာလည်းမဟုတ်ဘူးဖះခေါ်တဲ့လူလောကမှာနေထိုင်ကြောင်းလေးအရင်နားလည်အောင်အရင်လုပ်ကြည့်ပစ္စုပန်တဲ့တဲ့မှာအမှန်တရားသိဖို့အတွက်အစွဲမကပ်ဖက်နဲ့အကျိုးစီးပွားနားလည်ဖို့အဲ့ဒါတွေနားလည်ဖို့အဲ့ဒါကြောင့်ကျုပ်ကဘာသာရေးတွေကိုခင်ဗျားတို့ထောက်ပြပြောပဲကျုပ်ကလည်းပြောမောသွားမဲနားထောင်ကောင်းကောင်းလို့လက်ကလေးတွေပေးလိုက်လက်ခုပ်လေးဝိုင်းတီးလိုက်ပြင်ပါဖြစ်လိမ့်တုံကြီးကတုံကြီးပဲ။ဘာဖြစ်လို့လဲ
ဘာဖြစ်လို့လဲလို့မေးခေါင်းမတိန်ချင်းတဲ့လူကများတယ်ခင်ဗျားတို့ယင်ထဲမှာမကောင်းတဲ့စိတ်ဓာတ်ကများတယ်မကောင်းတာပြောရင်တက်ကူးသွားတယ်ကောင်းတာပြောရင်ခင်ဗျားတို့လက်ခံနိုင်တဲ့စွမ်းအားလည်းခင်ဗျားတို့မှာမရှိဘူးနားလည်နိုင်တဲ့အသိဉာဏ်လည်းမပြည့်စုံဘာဖြစ်လို့လဲလို့မေးလို့ရှိရင်တက်ကူးတဲ့သဘောပဲခင်ဗျားတို့ဓာတ်ဆရာနတ်ဆရာတွေပြောတယ်တက်ကူးတဲ့သဘောပဲခင်ဗျားတို့ယင်ထဲမှာမကောင်းတာတွေရှိနေတဲ့အတွက်မကောင်းတဲ့ဓာတ်တွေကအလုံးလုံးကူးလာကောင်းတဲ့ဓာတ်ကတော့မကူဘူးဘာလို့ခင်ဗျားကောင်းတဲ့ဓာတ်ခံမှာမရှိဘူးဟာကိုကြိုရဲ့စကားပြောတာအရင်ကြိုင်းတာပဲအရင်ကမဟုတ်ဘူးကျုပ်ကအစာကိုအစာဆုံးဖတ်ထားတယ်ဒီဘက်ကဒါပြောရင်ဟိုဘက်ကဒါပြောတာအဲ့နှစ်ခုတလုံးမျှဖတ်တယ်အဲ့ဒီကြားထဲမှာချိန်ထိုးလိုက်တယ်ဖြစ်နိုင်ခြင်းရှိတဲ့ဟာကိုယူလိုက်တယ်အဲ့ဒါအရင်ဆုံးဆွဲယူလိုက်တယ်တကယ်လက်တွေမှာအတုံးချကြည့်အကျိုးမရှိရင်အဲ့ဒါပြစ်ချလိုက်တယ်ပြီးသွားပြီဖခင်ဒါပဲခိုင်းတာဖခင်ခိုင်းတာဒါပဲခင်ဗျားတို့အားလုံးဘာလို့ပဲချုပ်နေအကျိုးရှိသလားလေဟုတ်မှန်သလားလေအပြစ်ကင်းသလားဒီ၃ချက်ကလေးပဲကြည့်ခိုင်းပါ။ဒါရင်းထူးဆန်းနေပြီ။ခင်ဗျားတို့ကမိုးရင်မုန်းတယ်လို့ချင့်ရင်ချက်တယ်လို့ပြီးမျောသူရဲကောင်းနေသာသနာပြုမင်းကြီးအဲစောက်ဘောတွေကလည်းအဲ့ဒါတွေပဲတစ်ချိန်လုံးပြောတာ။အတ္တဟိအတ္တနောနာထောလို့ပုံမှန်လင်းလင်းပြောခဲ့တာဖခင်ရှင်းရှင်းလေးပြောတယ်မင်းလုံးမမင်းရမှာမင်းကိုမင်းကိုပဲ။အဲ့ဒါခင်ဗျားတို့ပါလေ။အဲ့ကြတဲ့ခေါင်းဆောင်ကောင်းမှတိုင်းပြီးကောင်းဝိသန်နေရာမင်းကောင်းဆောင်ကောင်းတယ်နောက်ကအောင်နောက်လိုက်ဒီကောင်းလို့လားမကောင်းပါဘူးတိုင်းပြည်ကတော့နှင်ထုတ်နေတယ်ဟုတ်လားဖျားဖြစ်မဲ့ပုံပုံဒီအဲ့ဒီအတွက်ပါတယ်ဖြစ်နေတယ်သူတို့နားလဲလို့လားသူတို့ညံရင်းနဲ့မမီဘူးလေအဲ့တော့ကျုပ်တို့အများကြီးမရှိဘူးကျုပ်တို့အကျိုးစီးပွားကျုပ်တို့နားလဲရမယ်အဲ့တော့ပြည်သူလူထုကပြည်သူလူထုအကျိုးစီးပွားနားလဲမှာကျုပ်ကမျိုးမျိုးလေပပီရှောက်ပြောရခင်ဗျားတို့ကဘာမှမသိအဲကြတော့ဟိုတနည်းလာမန်းတဲ့ကောင်လားကိုကျော်ကြီးပြောတဲ့စကားလိုပဲတဲ့အားလုံးကကိုဆောက်လို့ကိုမလုပ်ဖဲနေတဲ့ခေါင်းဆောင်နောက်ကိုလိုက်နေလို့တဲ့ဒီလိုဖြစ်တာအဲ့ဒါသေလိုက်လို့ဟုတ်လားမင်းစစ်သားလားစစ်မိတ်မဲနာကရပြီခေါင်းဆောင်အသေးဆုံးသေလိုက်ကွာပြည့်စုံရင်ပြည့်လိုက်ရက်စုံရက်လိုက်နောက်ဆုံးဆုံးဆုတ်လိုက်မင်းလုံးဝမယ့်အလုပ်ဒီစစ်သားဆိုရင်စစ်မိတ်ကိုနာကအဲ့ဒါကိုအလုပ်ကိုလုပ်တာပဲခေါင်းဆောင်မဆုတ်ပါနဲ့လို့ပြောလဲရှင်ဆုတ်လာလို့ရှင်မင်းအပြစ်ပဲဆုတ်ပါလို့ပြောရတာနဲ့မဆုတ်ဘူးဆိုရင်မင်းပြည်ပဲအဲ့ဒါစစ်မိန်နာကံခေါင်းဆောင်နောက်လိုက်တာမဟုတ်ဘူးစစ်သားကစစ်မိန်နာကံအဲ့ဒါကိုလို့ပဲအဲ့ဒါကိုတွေ့ဝိုက်ပြီးတော့တစ်ဖက်လဲနေကိုကကိုစကားနဲ့အမဲသူတို့ကအဲ့လိုအောက်တန်းစားကြီးအများကြီးအဲ့လိုအောက်တန်းစားကြီးအများကြီးကိုလို့ကိုဆိုတာဘာလဲဆိုတာတော့နားမလဲတဲ့လူတွေတဖုံတစ်ခေါင်းကြီးရဘလို့သလုံးဘုတ်တနည်းပြောတယ်အမဲလည်းမကိစ္စဖြစ်တယ်အဲ့ဒါဘာသာပေါင်းစုံဆိုတဲ့ကောင်လေးဥက္ကရာခံလို့အာဝူဝဝူဝနဲ့ဖြစ်ကြတယ်ဘသူကခံတာလဲဖုန်ကြီးကခံတာအကိုလို့ကိုမလို့အဖုန်ကြီးဆောက်လို့ပါရှိလို့ဟုတ်လားဘာသာပေါင်းဆိုကိုဆောက်ဘာသာလည်းမဟုတ်ကိုကိစ္စလည်းမဟုတ်ဟမ်ငကိုတဲကတန်ခါနိုင်ရကကစီးမြင့်ထုတ်ပြီးတာဥပတ်တကရဲ့အရေးချင်းစီးမြင့်ထုတ်ပြီးတာအဲ့ဒီစီးမြင့်နဲ့မကန်မခန့်နဲ့ပြီးနေပြီပေါ့ဘာလို့ဒီသရောင်းစားတွေခေါ်ပြီးတော့ခန့်ရတာအဲ့ဒါ तू ဆောက်လို့မှမဟုတ်တာဟုတ်လားသူလို့အောင်မဲ့လို့ကသာသနာပေါ်မှာသူတစ္ဆာခံတာဒီဖရားရေခြုံတိုင်းဖရားပေါ်မှာတစ္ဆာခံမှာဖရားထမင်းစားတာဖရားထမင်းစားရင်ဖရားတစ္ဆာခံတာပြီပြီအဲ့ဒါသူ့လို့ပဲဖရားတစ္ဆာမခံမဲနဲ့နိုင်ငံရေးသမားတစ္ဆာခံတာတို့ခုအမေကြီးတစ္ဆာခံတာတို့ဆိုအဲ့ဒါဖရားထမင်းစားတာမဟုတ်လို့ဖရားအလုပ်လို့ကိုယ်အလုပ်လုပ်တာလည်းမဟုတ်ရှင်းရှင်းလေးလေးပါအားလုံးကအဖေကရှင်းရှင်းလေးလေးဘာလို့ရှုပ်နေကြလဲလို့မီးလို့ရှိရင်ခင်ဗျားတို့ယင်နေရမကောင်းလို့အချောင်းနေအချောင်းစားခြင်းအလကားလိုခြင်းလေခမရုလူဖြစ်လာတဲ့အချိန်မှာခမရုသူများရှိရပဲလူချင်းနေအမလီငါတို့ဘလို့ကာကွယ်ပေးမှလဲအမလီကာကွယ်မပေးနိုင်တဲ့ခေါင်းဆောင်ကြီးပါဖြစ်တဲ့ညာစိတ်ပြည့်စရာကောင်းတယ်ယွန်စရာကောင်းတယ်တကယ်ပြောတာတကယ်ပြောတာခမရုမကောင်းလိုက်ခမရုခေါင်းပေါ်မှာချီးတက်ပါမယ်ကောင်းနေကြီးပဲခမရုခေါင်းပေါ်မှာချီးတက်ပါခမရုစိတ်တွေအရင်ပြင်လိုက်သူများကောင်လည်းကောင်းတာပဲလို့သူများကောင်လည်းကောင်းတာပဲပြီကိုလည်းကောင်းတာပဲလို့ကြီးတိုင်းပြည်ကိုလည်းကောင်းတာပဲပြီလူတိုင်းကကိုရှိတာကိုပြီးရခင်ဗျားတို့ကမကောင်းတာတွေရှိလို့မကောင်းတာတွေရအဲ့ထက်မှကျုပ်မြင်နေရပါလေတက်မိသားစုတို့ဘာကြောညာကြောဆိုတာတွေကပို့ဆိုးတယ်တက်ချုပ်ကိုဆဲတဲ့ထက်မှအဲ့ဒီကောင်တွေအဲ့ဒီဟာမတွေပို့ဆိုးတယ်မြင်နေရတာတွေ့တယ်ကြီးတယ်လို့မိမပြပြတတ်တာပါကြီးတာတွေရောရွေတာတွေရောပေါ်တင်ဆဲတာတွေရောစုံနေအောင်ဆဲတယ်အဲ့တော့နိုင်ငံကြီးခေါင်းဆောင်တယောက်ဆိုတာဖြစ်လာဖို့တော့သူ့နောက်လိုက်နောက်ပါရည်လေဟာလာသူ့ရဲ့နောက်လိုက်နောက်ပါရည်ရဲ့မြောက်ထိုးပင့်ကုန်နေဝိုင်းမီချီးမြောက်မှာ
နိုင်ငံကြီးကောင်းဆောင်တယောက်ဖြစ်တာတက်မတော့ကောင်းဆောင်တယောက်ဖြစ်ပါဆိုအစစ်စင်တက်လာတာနော်အစစ်စင်တက်လာတာအလကားရလာတာပေါ့ဒါပေမဲ့ခက်တခက်ရှိခဲ့ဘူးလေအဲ့ဒီခက်ကိုဒီတက်ချုပ်ကဖြိုချလိုက်တဲ့အတွက်ဒီတက်ချုပ်ကိုသူကစိုးရတဲ့သဘောကြတယ်ဘာလဲသိလားဘသူ့ကိုဘာသွားပေးလိုက်လို့ရှိရင်ဆိုဘွားဘကောကောကဆိုຢာရုတက်သွားတဲ့ခကြီးတက်ခဲအဲ့တက်မတော့မအဲ့ချစားတဲ့ကိစ္စကြီးအကြီးဖြစ်ခဲ့ဘူးလေအကြီးဖြစ်ခဲ့ဘူးလေခမားတို့လည်းကြားတယ်နားမဆန့်အောင်ကြားခဲ့ရတယ်တစ်နှစ်တစ်ချက်မဖောက်ဘူးစစ်ပွဲတဝဲမှာအပေါ်မှာအပွင့်နေပခုံးနေအပေါ်လုံးပလုံစီအောင်တက်သွားတာကြီးဖြစ်ခဲ့ဘူးလေအဲ့တော့ဒီပုံကိုဒီတကယ်ပြုပြင်လို့လည်းစိတ်သက်ရှိတဲ့အတွက်သူ့ကိုကျွန်တော်ချိန်ပြီးစောင့်ကြည့်လက်ရှိခေါင်းဆောင်နေထဲမှာတော့သဘောကျစရာအကောင်းဆုံးပဲတက်ဒူးချုပ်ကတက်ချုပ်ကနှစ်ယောက်တစ်လုံးသဘောကျတယ်အဲ့တော့ခမားတို့လိုက်ပြင်ခမားတို့နောက်လိုက်ကောင်းနေဖြစ်အောင်ရင်လို့မျိုးသားကျိုးစည်းပေါင်းနားလေနောက်လိုက်ကောင်းရဲ့အခုကကျုပ်တို့ဗမာပြည်မှာအကုန်လုံးဆရာလုပ်ချင်ကြတယ်ပြောဆိုင်ကားဆရာကြီးပြောဘေးရဆရာကြီးပြောတက်စီဆရာကြီးဘသူမေးမေးဆရာခေါ်မှကြိုက်တယ်နောက်လိုက်မလုပ်ချင်ကြဘူးအကုန်လုံးဆရာကြီးပဲနောက်လိုက်ကောင်းပီတော့အရင်ဆုံးနေကြည့်ကြထီကောင်းကောင်းမိုးတက်အောင်လုပ်ထီတော့မိုးဆိုလဲထီကောင်းကောင်းမိုးတက်အောင်လုပ်ဘောမမယ်ဆိုရင်ဘောကိုစနစ်တကျမတက်အောင်မစောက်ဆရာကြီးတက်တက်မလုပ်ကြနဲ့နော်ဘောမတို့လိုခုတ်ခွာစည်းစင်းလို့မလုပ်နဲ့မမယ်ဆိုရင်လည်းတိတိကျကျမအောက်ကနေပြတာတာရရမတတိတတမနော်ကိုကြီးတော့လည်းဘာဆောက်စင်မှမရှိဘူးအစိုးဆုံးကအဲ့ဒီဟိုဘိုးတော်ဖះလေးဘက်တော့ကထွက်လာတဲ့လူအိုကြီးတော်လဲကျုပ်တို့ကဘယ်လိုပဲညာပါဖြစ်တယ်သူပဲလက်ထောက်ကထွက်လာတာလေဘိုးတော်ဖះလက်ထောက်ကထွက်လာတဲ့လူကြီးအဲ့ဒီဆောက်ကျင်တဲ့ဟာတွေကဒီဆောက်ကျင်မပြောက်ကိုမပြောက်ဘူး